အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BEC Computer Online Training အမိကျေးဇူးပါတယ်ကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel မှာ barcode ပြုလုပ်တဲ့နည်းသင်ခန်းစာကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကဒီ barcode လုပ်တယ်ဆိုတာကကြတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်ဒီကွန်ပျူတာလေးတွေမှာတွေ့ရလိုက်မယ်နော်ဒီကျွန်တော် City Map တို့ဘာတို့မှာသွားကြည့်လို့ရှိရင်လည်းကွန်ပျူတာရဲ့အောက်မှာကျွန်တော်တို့က barcode လေးတွေထားတာရှိတယ်အဲ့တော့barcode ကတော့အမျိုးမျိုးရှိတာပေါ့တချို့ barcode ကကြတော့ကျွန်တော်တို့ကဒီကွန်ပျူတာထုတ်ထားတဲ့ကွန်ပျူတာရဲ့သူရဲ့မူရင်းအသားတစ်စိမ့်အနေနဲ့ထုတ်တဲ့ barcode တွေရှိတယ်တချို့ barcode တွေကကြတော့ကျွန်တော်တို့ကဒီအဲ့ barcode ကိုဖတ်လိုက်တာနဲ့ဒီကွန်ပျူတာရဲ့ဈေးနှုန်းဖတ်တဲ့ barcode မျိုးပေါ့နော်အဲ့တော့ barcode ကကြတော့လောက်တာမျိုးမျိုးရှိတယ်သို့တော်လည်းဒီထဲမှာကြတော့ကျွန်တော်တို့ကဒါဘလိုပဲဖြစ်ဖြစ်ကိုဘယ်နေရာမှာပဲသုံးပေါ့နော် barcode ကိုကျွန်တော်တို့ကအဲ့ဒီမှာအလွယ်တကူနဲ့သုံးလို့ရမယ်ဒီကိုမျှဝေပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ barcode ကတော့လောလောဆယ်ဒီကုန်းနံနံပါတ်တရားတော့ကိုပါအောင်ကျွန်တော်စိတ်ထဲမှာရှိသလိုအဆင်ပြေသလိုရေးထားတယ်ပေါ့ဗျာနော်အဲ့လိုဒီနေရာမှာ barcode ကိုပဲခဏအနေနဲ့ပဲလို့ဒါမှမဟုတ်ကျွန်တော်ကဒီမှာသွားပြီးတော့စာသားအနေနဲ့ပဲလို့ပေါ့နော်စာသားလည်းကျွန်တော်ကအကြီးနဲ့ရေးအသေးနဲ့ရေးကြိုက်တာထားလို့ရတယ်တကယ်လို့ဒီနေရာမှာစာသားရောကျွန်တော်တို့ကကဏ္ဍအနေနဲ့ပါရောထားတယ်ဆိုလို့ရှိရင်လည်းသုံးလို့ရတယ်ကြိုက်သလိုလုပ်လို့ရတယ်နော်ဒီ barcode ကဒီကုန်းနံပါတ်တရားပေါ့အဲ့ဒါတော့ကိုအဆင်ပြေသလိုလုပ်လို့ရတယ်အဓိကတော့ဒီနေရာမှာကျွန်တော်တို့က font ကိုသွားပြီးတော့ပြောင်းပေးရမယ်နောက်တစ်ခုကကျတော့ဒီထဲမှာကျွန်တော်တို့ကဒီ format ထည့်ပေးရမှာformula ထည့်ပေးရမှာပေါ့နော် sorry format မဟုတ် formula ကိုကျွန်တော်ထည့်ပေးရအဲ့တော့ formula ထည့်ပေးမယ်ဆိုတော့အရင်ဆုံးကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်ရမယ် formula နော်အဲ့တော့ကျွန်တော်တို့ barcode ကိုထားခြင်းတဲ့နေရာမှာ equation ရေးပါ equation ထည့်ပြီးတဲ့အခါကျရင် double condition ကိုဖွင့်လိုက် double condition ဖွင့်ပြီးတဲ့အခါကျရင်ခွင်းစလက်သေးခွင်းအစကိုစပေးရမှာဖြစ်ပါတယ်လက်သေးခွင်းစစပြီးသွားတဲ့အခါကျရင်နောက်တစ်ချိန်ထည့်ပြီးကျွန်တော်တို့ double condition ကိုဖွင့်မယ်double condition ဖွင့်ပြီးတဲ့အခါကျရင်တော့အဲ့နေရာမှာကျွန်တော်တို့က FS1 ကိုခံပေးရမှာဖြစ်ပါတယ်FS1 ကျတော့ကျွန်တော်တို့ဘယ်လိုခံလဲဆိုရင် shift key နဲ့ကျွန်တော်တို့နံပါတ်9ကိုတွဲနေလိုက်ပေါ့နော် keyboard မှာဆိုရင်ပြောတာပါအဲ့တော့ FS1 ကိုခံပြီးတဲ့အခါကျရင်ဒီဘက်ကိုကျတော့ကျွန်တော်တို့ဒီဘေးကခုနကုန်းနံပါတ်ရှိတဲ့ထည့်ခြင်းနဲ့ကျွန်တော်တို့ဒီ barcode ထည့်မဲ့ကုန်းနံပါတ်ရှိတဲ့ sequence လေးစာကိုထည့်ပေးရမှာဖြစ်ပါတယ်အဲ့မှာသွားထည့်ပြီးတဲ့အခါကျရင်ကျွန်တော်တို့ချိန်ထပ်ပြီးတော့ FS1 ကိုပြန်ခံပါ FS1 ခံပြီးသွားတဲ့အခါကျရင်ကျွန်တော် double condition ကိုပြန်ပိတ်လိုက်မယ်နော်double condition ပိတ်ပြီးသွားတဲ့အခါကျရင်ခွင်းပိတ်ထည့်ပြန်ပြီးတော့ပိတ်လိုက်ပေါ့တော့သူ့ကိုကျွန်တော်ကခွင်းစခွင်းပိတ်နဲ့ထားမှာမဟုတ်လို့ဖြစ်ပါတယ်ပြီးပြီဆိုရင်ကျွန်တော်ကပြန်ပြီးတော့ double condition ကိုပြန်ပိတ်လိုက်ဒါဆိုရင်ကျွန်တော်တို့ရဲ့ထည့်ခြင်းနဲ့ဒီ formula format ကပြီးသွားခဲ့ပြီဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့ enter ခေါက်ချလိုက်ဒါဆိုရင်ကျွန်တော်တို့အခုလိုပုံစံမျိုးနဲ့ကြာလာလိုက်အဲ့တော့ဒီပုံစံကိုကြတော့ကျွန်တော်ကတော့တကွက်တဲဆိုတော့ဒါဒီတိုင်းပဲပေါ့ဗျာနော်တကယ်လို့ဒီတိုင်းမဟုတ်ဘဲနဲ့တကွက်တဲမဟုတ်ဘဲနဲ့ကျွန်တော်တို့ကအောက်ကဖားတွေပါတခါတည်းတန်းပြီးတော့ဒီ formula ကို copy ကူးမယ်ပေါ့ဗျာနော်အဲ့တော့ကျွန်တော်တို့အောက်ထဲကို formula ကို copy ထပ်ပြီးတော့ကူးချလိုက်မယ်နော် okay အဲ့တော့ copy ကူးပြီးသားတဲ့အခါကျရင်သူ့ကိုဒီနေရာမှာကျွန်တော်တို့က font မျိုးကိုပြောင်းပေးရမှာဖြစ်ပါတယ်ဒီ barcode လုပ်တဲ့ font ပေါ့ဗျာနော်အဲ့တော့ barcode လုပ်တဲ့ font ကဘယ်လိုမျိုးပြောင်းအောင်လဲဆိုတော့ကျွန်တော်တို့ဒီထဲမှာတစ်ခါတချို့ကြတော့ဒီ Excel ထဲမှာပါပြီးသားရှိလိုက်မယ် Excel ထဲမှာပါတယ်ဆိုတာသူ့ကိုကျွန်တော်က software ကို install တင်တဲ့အခါမှာတစ်ခါတည်းပါလာတတ်တယ်ဒါလို့မပါဘူးဆိုရင်တော့ကျွန်တော်တို့က browser တွေကပြီးတော့သွားပြီးတော့သူ့ရဲ့ font ကိုကျွန်တော်တို့ကdownload ဆွဲပေးဖို့လိုလိုက်မယ်ပေါ့နော်အဲ့ဒါမှသာလေကျွန်တော်တို့ကဒီဟာကအသုံးလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် browser ထဲမှာပဲ font လဲဆိုတော့တစ်ချက်တော့ကျွန်တော်ပြပေးမယ်ဗျာနော်အဲ့တော့ကျွန်တော်ဒီနေရာမှာ browser တွေကိုသွားလိုက် browser တွေကကျတော့ကြိုက်တဲ့ browser ဝင်လို့ရတယ်ကျွန်တော် Chrome ပဲဖြစ်ဖြစ်ဒီ Microsoft app ပဲဖြစ်ဖြစ် Mozilla ပဲဖြစ်ဖြစ်ချက်နှစ်တရားဝင်ပေါ့ဗျာနော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီမှာ ID automation automatic 39 for Excel ဆိုတာပေါ့နော်ဒီဟာကိုပဲထည့်သွင်းရမှာတော့မဟုတ်ကြောတကယ်သွင်းရမယ့် font ကကျတော့ဒီအောက်က download ဆိုတဲ့နေရာကိုသွားပြီးထည့်ပေးရဒီ website တွေကဝင်ရင်လည်းဝင်မှာကိုကြိုက်နေတဲ့ website ကဝင်ပြီးတော့သုံးလို့ရတယ်နော်ဒါကတော့ကျွန်တော်တို့က internet website တွေရပြီးတော့ဒီ browser တဲ့တစ်ခုခုတွေကိုသွားလိုက်ပေါ့နော်သွားပြီးတော့ကျွန်တော်လောလောဆယ်ဒီတိုင်းလေးပဲရိုက်ရှာလိုက်ရိုက်ရှာပြီးတော့သူ့ရဲ့ကျွန်တော်တို့ဒီမှာပေါ်တဲ့အတိုင်းတော့ပေါ်ချင်မှပေါ်လိုက်မယ်ဒီ Excel ထဲရောက်သွားတဲ့အခါကျရပေါ့နော်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အဆင်ပြေပါတယ်အဲ့တော့ကိုကဒီနေရာကို website ကိုဝင်ပြီးသွားရင်ဒီ download ဆိုတဲ့နေရာကိုနှိပ်လိုက်နေပြီးတဲ့အခါကျရင်ကျွန်တော်တို့နောက်ထပ်တစ်မျက်နှာကျတော့ဒီတိုင်းရောက်သွားလိုက်နော်ဒီတိုင်းပုံစံမျိုးရောက်သွားလိုက်နောက်လာတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ download ဆိုတာကိုနှိပ်ပြီးတော့ download လိုက်ရင်ရပြီဖြစ်ပါတယ်နော် okay အဲ့တော့ကျွန်တော်တို့သူ့ကို download ပြီးသွားတဲ့အခါကျရင်အခုလိုပုံစံမျိုးနဲ့မြင်တွေ့ရလိုက်နော်ဒီပုံစံမျိုး zip file လေးနဲ့ရောက်လာလိုက်မယ်သူ့ရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာသူ့ကိုဖြီးပြီးတော့ထည့်ပေးရမယ်ပေါ့ဗျာနော်အဲ့တော့ဒီမှာတော့သူက Windows 11ကကျတော့ extra all ဆိုပြီးတော့ပြရတယ်ပြင်မဲ့ကျွန်တော်တို့ Windows 10မှာဆိုရင်တော့ဒီလိုမျိုးမလာဘူးအဲ့တော့ Windows 10ပုံစံမျိုးလိုချင်တယ်ဆိုရင်တော့ကျွန်တော်ဒီနေရာက show more option ကိုသွားလိုက်သွားပြီးသွားတဲ့အခါကျရင်ကျွန်တော်ပုံမှန်အတိုင်းပဲဒီမှာ extra here extra file ပဲဖြစ်ဖြစ် extra here ပဲဖြစ်ဖြစ်ပေါ့ဗျာနော်ကိုပေါ့ကြိုက်တာသွားပြီးတော့ဖြည့်ချလိုက်ဖြည့်လိုက်ပြီးတဲ့အခါကျရင်ကျွန်တော်တို့အဲ့မှာ file alert ကလေးတစ်ခုကြာလာလိမ့်မယ်ကျွန်တော်ဖြည့်ပြလိုက်မယ်ဗျာနော်
ဒီပုံစံလေးကြာလာလိုက်မယ်ဒါလေးပေါ့နော်ဒါလေးကိုကျွန်တော်တို့က right click ထောက်လိုက် right click ထောက်လိုက်ပြီးသွားတဲ့အခါကျရင် show more option ကိုသွားလိုက်သွားပြီးသွားရင်ကျွန်တော်တို့ဒီနေရာမှာ install for all user ဆိုတဲ့ဟာလေးဒီမှာဒါလေးသွားပြီးတော့နှိပ်ပေးလိုက်နော်အဲ့ဒါနှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့အထက်ရသွားပြီပေါ့ဗျာနော်သူ့ဟိုကမလို့ဒီတဲ့ကျွန်တော်တို့ Microsoft ဒီ file နဲ့ကိုဒီတဲ့ Windows ကနေသွားပြီးထည့်ပေးဖို့မလို့ဒီကမိတမ်းပြီး install တင်လိုက်တာနဲ့သူ့ဘာကို automatic ရောက်သွားမှာဖြစ်ပါတယ်အဲ့လိုထည့်ပေးပြီးသွားတဲ့အခါကျရင်ကျွန်တော်ဒီပေါ်မှာသွားပြီးတော့သူ့ကိုဒီမှာ select မှတ်လိုက်ပေါ့နော် select all မှတ်ပြီးသွားတဲ့အခါကျရင်ဒီမှာ font ကိုပြန်ချိန်ပေးလိုက်သူ့ကိုကျွန်တော်က ID ဆိုရင်ဒီမှာ IDA AC39M code ဆိုပြီးတော့ဒီပုံစံလေးကြာလာလိုက်နော်ဒီမှာပေါ့ barcode ပေါ့နော်ဒါလေးကြာလာလိုက်မယ်ကျွန်တော် enter ခေါက်ပေးလိုက်ဒါမှမဟုတ်နှိပ်ပေးလိုက်နှိပ်လိုက်တဲ့အခါကျရင်အခုလိုကျွန်တော်တို့ကဒီမှာ barcode တွေကြာလာမှာဖြစ်ပါတယ်အဲ့တော့ဒီ barcode ကတော့ကိုရှေ့ရပေးထားတဲ့နာမည်ပေါ်မှာမူတည်ပြီးသူကကြာတာပေါ့နော်ကျွန်တော်တို့တကယ်လို့ barcode ကဒီနေရာမှာများများဆဆထည့်ထားတယ်ဆိုလို့ရှိရင်လည်းများများပါဗျာနော်ဒီနေရာမှာနည်းနည်းဆိုလည်းနှလုံးသုံးလုံးဆိုလည်းနှလုံးသုံးလုံးကိုပေါ့အဆင်ပြေရထည့်လို့ရမှာဖြစ်ပါโอเคအားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတ်ဆင်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Messenger ဆက်သွယ်လို့တဲ့ဆိုတော့ BC ကွန်ပျူတာ online training ဆိုတဲ့ PR မိတ်ဆင်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ